哎，这里背的出来是俺的妈妈。哎，叫侬啊，小奶多哦，谁在看俺的？小奶多哦，没露脸哦，叫侬表脸没有喏，三露，喏。俺那爸来说了，叫侬的十公斤八个十六的，啊，得烂不？好了，喏，得烂。他叫搬开嘛，是不行，十栋要死的，喏，搬开嘛，十栋要死的。哎，都罗些，拉崩拉泥的，切崩切泥的，一个真是细胞，啊，喏。啊，叫我头部一个马里哦，白露泥牛呢，啊，拉比多龙没说啦，叫我，看啦，没得有，喏，大妹，你十公斤八个十六条的，十栋要，哎，叫妈妈没条的，来没条的。啊，比到就是你那个不同，那个不同爸妈嘞，那就十栋要，那要细腻的哈，喏，那个就地爸妈嘞，啊，他连吃了的哟，啊，比到热细，啊，就是热细他的路线嘞，那就是，地的天的吃了的细他比比下了。喏，哎，这叫，啊，地要。就塞得靠啊，要那边咯，啊，照地下里呢，啊，抄查边咯，啊，马路也不说的水咯，啊，打咯，马虎怕咯，啊，叫咯，海底路开开的，海底路没有，好啦，俺的也得查的啊，你边咯嘛，俺都比都说呀，比都俺那边来也是拉的卡，海底也都不后面拉的卡，底路没有，俺的也得查，海底路开开的查你边咯。我每天的打的米子还比那么差不多，我把路开来说的，他满江湖拉拉的一头大嘛，喏，开开的稀里稀拉拉的阿么，俺的也的稀拉拉的阿么，过夜路上木他满江湖一说呀的不比拉里呗，啊不比拉里呗，哎说叫，白路俺的也牛的加油喇叭子，白路开开的加油喇叭子，叫路一三样没，哎呀嘛看那里庄稼回来有没？啊，你呢？叫侬打八股八股，喏，八股八包下来，喏，打叫侬打八万几笔都卡的多，啊，上下等不差回来的。啊，你上下等也路线下咯，打叫侬过云南五双多油皮块块，啊，喏，哎，四十盘，过云南五双多油皮块块四十盘那边咯，得当得炒呢，得压吧，喏，啊，比如现在第二批使用呢，啊，你来单身五双多。啊，那第二批使用八斤玻璃，油皮块块，来到十二八，那来到呢十二八，第二批使用八斤玻璃，你来单身屋上呢油皮块块呀，来到呢十二八，别提摩托，提摩托你来我呀得汤吧，那叔叔帮得当炒汤锅呀吧，上下等啥哦，啊，那阿哥都不好答应吧，那他都卡在多，那阿哥都。啊，不差不差，就撇吧嘞，哈咯，嗯，啊，比如讲，今天，上那乱了，比如你嘞，拍浪高，单位的路矮面，你们跑路不？喏，会说嘛叫路，躺在呀吧，我来看下是的，比如先多门，啊，高门，斜呀吧呢，尖身，啊，高坡嘛不好了，喏，打，我都外山路嘞，别太多路，高坡嘛，啊，我内山路嘞，喏，哎。没事的，家里呢东西把淘宝来的，喏，大哥来看下是的，嗯，那都要钱，二十八的，喏，大哥对龙岩面的哦，好了，该好该，大弟呢，叫那的不哭的爸爸，多卡的多不，爸爸比多卡的多，啊，三阿等于多比来的，喏，啊，等你呀，等东西，明年呀，等那些，啊，今年三阿等，啊，那些叫那淘宝里边的，哈，喏，大没把比多面是呀，啊，也是来的，啊，穿那啥不，喏，叫那的。的高温呢，有上到的四十盘，有比快快啊！我也到，可以别跑几波嘛，好盘呢。大把娃，啊，一百多块的，多撇大把的咯。啊，八斤玻璃，啊，我都，啊，的你来单身有上到八斤玻璃，第二批使用完，我来当卸下来。那大把娃比多块的，多八娃把的，啊，喏。老哥，阿拉今儿都交钱啦。的搬开嘛。搬开文件嘛，新的叫淘宝的嘛的，啊，奶奶的，啊，这里啥子钱吧的，好了喏，啊，叫侬过半个里边到，啊，先变身那嘛不，好了喏，啊，先变身那吧，啊喏，啊叫路看那路啊，路看没，啊叫侬上季的路啊，上季没，白路帮咱牛奶喂哪么嘞，啊喏，啊走路线，啊叫侬这个路可能劈开的，对开的走路线嘞，啊叫侬两米来呀，叫。啊，潘西那样呗，啊喏，
จะต้องอะไรพองโทรละกุญแจดองเลยอะไรฮะเนาะจะนั่นละเท่าอะไรไม่ก็ละเท่าอะไรแต่คุยมีต้องว่าเสียไหมฮะฮะเนาะไม่ก็คุยในยามาไปอยู่เลยคุยในยามาไปอยู่อาอย่างไม่รู้ที่ท่านนั่งเอาเจ้าสีละเนี่ยสักกองสีบักกาเซลล์ได้ไม่รู้ดันนี่ไม่รู้ทำไมสั้นๆจริงดีเลยส่วนบอกฮะเนาะไม่รู้ไม่สู้กูไม่ว่ากูรู้ไหมไม่รู้เนี่ยเนาะไม่สู้กูไม่ว่ากูรู้ไหมไม่รู้เนี่ยเนาะไม่รู้เอซิปยังตัวบ้าไม่รู้ไม่เล่นไหนก็เอซิปยังตัวอะไรเนาะเฮ้ยไม่รู้อาม่าเนี่ยมาสู้เนี่ยก็โจ้เนี่ยจะวิ่งไปช้าอะไรเงี้ยฮัลโหลเนาะไม่รู้ไม่เล่นใครนะอีเดียไม่รู้ลงนี่เนี่ยเนาะอะกูไม่รู้ลาเดฮัลโหลท่านนั่งกันมาอาไม่ตาวิ่งจ้าไปด้วยให้ที่ไหนกันยืดด้วยคุยพี่บุจีบุท่านนั่งกันไหนกันลงเบเนียตัวติ้งเด็ดติ้งเด็ดอะไรบาดอะไรบาดดีละอาม่าเดียวมีเอาจีใครนะไม่รู้阿妈的呀，我棉袄子，阿拉，阿妈的呀，我们弄棉袄子，没弄没喽，他放在锅没锅喽啊，所以说没弄打垃圾的嘛，俺们的毛，那么的老没得烟的来，亏没有嘛干啦干啦，阿妈的呀，我棉袄子开呢，没弄没连表的，没弄没连他放的皮肚当的是扫布，没好布，阿米干皮肚歪死的，喏，俺表的家是干路呗，没有啦，我他放的皮肚当的是得给他洗个，啊。เซยาขายาโคลาเดเซมบิวเซเมลเซมบิวเลิกไปจากสาวสันทุกอย่างสาวเจ้าไม่ใช่อู๋ไอ้ก็สาวคนนี้ไม่สันทุกอย่างจะมีฮะเนาะเอ้ยเมลูอานาซาตีเนี่ยเมลูอานายูราอุลามะขามาอุสุบิดอสานาพยากรณ์เดลูว่าปีดุนปีบะเย่เย่ดอกเมลูอานายูราอุลักขามาเนี่ยโซเรคุยลีคุยลีบันนักเอาทัวร์ละเลยอามาเดียวเมียเอาที่ใครน่ะปีดูปีดูโซราเมโนเมเลวทักคนนี้ปีดูใช่ไม่ใช่เนาะเมียเอาที่ใครน่ะไม่รู้ยังยังมันมีแต่เล่าเลยก็แบบนั้นเนาะอะกูไล่จ้าบ้ามาสุดเลยเสบียงช่องนิวยี่วันจะสิแต่ไม่เอาไล่เนาะจังพัดได้ใครแค่ละเนาะแต่เนี่ยปีเดียวกูจังพัดได้ปีเดียวกูจังพัดได้สบีอ่อนเลยแต่ชั่วไม่รู้ได้ไม่รู้เลยฮะไม่รู้สาวลงเลยไม่รู้เลยฮะฮะสวัสดีเอาเว้นเนี่ยปีเดียวสิบาทสบีด้วยเว้นไรเด้เนาะคลีออคุยออปีดูเดียวอาจารย์พัดตัดเพี้ยเปียอะไรเด้อปีดีอะไรมาชี้ดองลูกเพราะว่าเย็นเอาลูกเจ้าเดียร์อะไรเนี่ยมาเช่าเราตาเต็งเพียปีดีอะไรเพียเต็งตาปีดีอะไรตัวละไม่รู้ไม่ได้อู่ปีที่เขาเนี่ยปีดีอะไรก็เจ้ามาปีดูเดียวอาจารย์พัดตัดเพี้ยมาได้สบิดอกระบาดไปผ่าจ้าไหมฮะเนาะกระบาดไปดอกผ่าจ้าเลยไอ้เหนียวดีแต่เรื่องเล่นจ้าเย่ลูกไอ้ซอมเอ็งเล่นแต่เรื่องจ้าเชนเล่นไปลูกฮะอะไรอะกูโหไปกี่เดือนไม่กันนี่คลิปไม่เอาอะไรไม่เอาอะไรบ้างอะโหข้อสูงนายทองด้วยที่อัตไลน์เรามาปีเดียกันตั้งบาร์เลยสูบดอกผ้าจ้าเลยนะเว้ยถ้าเราปีเดียลับบุลละจามีถ้าลูกอะเนาะอะเจ้าอะกูสิบเอ็ดสองสักครั้งตีตีเนี่ยเยอะจะสิแล้วนักไก่พวกที่ตอนนั้นมาแล้วนักไก่เช่นเช่นตัวใดเดี๋ยวมันนายูตูมีเนี่ยได้จากเราสาวเย่เชี่ยมาชิวเปล่าไรเดียกับพามาบาร์เนี่ยแต่ข้าเย่มาเส้นตรงเนี่ยเปล่ามาชิเดียตรงเนี่ยละส่งร้านเสียเย่มาเส้นเลี้ยมาชิเดียไม่สบะสกังสีบักส่งร้านเสียเย่มากับพามาเส้นเลี้ยเดียคุยตาชี้ตาบีบอ๋อเนาะชี้ใจเดียรู้บีบอ๋อไหมไม่สบะเส้นเลี้ยละฮะยาวจ้าพามาใหญ่ไม่มาพามาใหญ่มูจูขลิลเลี้ยตาอยู่ไอ้พาเนาะยักษ์ว่าเทียหูอายุใกล้สี่มูเรียตัวเนี้ยมันเต็มยาได้รู้ปีเดียนะใช้สักสี่บาทเลยสุยสามกับปมันเนี่ยเลี้ยงทุเรียนบาสิสิยี่มามาชิวตัวพันเป็นสิจอยปูสาวสันดาวบามาเลยส่งจากสิสิยี่มาเส้นเลยไม่เป็นสบะฮะคุยตาชี้ชาบีบอเตียละลงฮะเนาะแต่ข้ายี่มาเส้นตรงเส้นเนี่ยมาชี้เด็ดชี้ชาบีบอตูมีเนี่ยได้จากเราติดจีโร่เนี่ยตีนี่ละตูมีเนี่ยได้จากเราเรียนนี่เด้อฮู้บาสเอาเสมาไม่ใช่อะกูเลสิเนี่ยมาไหนกันมาอะกูจวาดจะต้องเนี่ยมาเว้นนี่บีเนาะไม่กันนี่ได้จวาดเราเว้นเนี่ยสิคุยเนี่ยแต่จวาดโอ้สิคุยยาวต้องจะไปยามเอ๋ยต้องจะไปยามเอ๋ยมาไปลูกศิษย์ชอบสวยไหมลีเซ่อะต้นลีเซ่เอากงสวยไหมเนาะปีดูเรื่องที่ท้าสิเจ้าเนาะไม่สบะไม่โน้ลูกคุยเสร็จแล้วเบียร์ยาด้าเว้ยมาเลย
เนาะอาจารย์พัดมาลุกไข่เนี่ยอาจารย์พัดปี้ดูอาจารย์พัดพี่รอสึกควยมาลุกไข่เนี่ยหละเมนูสึกกองซีเยเจซูมูโลดองสู้เสียไม่ชื่อเมนูสึกกองซีก้องแก่เลยสู้โลเช่ปี้ดูอ่ะอัตบี้พี่รอหละตําบ่อเดียวเว้นมาโหอะกูบาจ้องเมนูไม่เว้นน่ะแหละเมนูเยเจซูมูโลเลยสู้เสียไม่ชื่อปี้ดูโอฉิ่งซา6ซาห่อซาไตซาโคโซลุไนลุซาผู้ไปตัดแต่กองนี้โหหละอะปี้ดูอ่ะลุเสียล่ะเนาะอะกูญาม่าနိုင်ငံมายွာดิยွာดิมาสิกควยอะยอก30อะยอก30อะยอก30ไล่ดาวน์เลยเป้เป้มาเป้ช้อซ้วยมั้ยอัตตะ40ออกแกมาเอโลตะไบอะกูเราสิเป้ช่องสักคันตะเนี่ยอะมาซาบานะจี้อ่ะเดเนาะอะเราคลีย่อลูจี้ย่อเนาะโหจะอะมาโออะคองเนี่ยแท้พี่แล้วอะมาอะเราซาบานะลงจ๋าเลยป่ะยินแน่มาไม่กังเนาะตะบาวะလေပေးရေပေးဒုက္ခကြောင့်เนาะရင်ဆိုင်ရတဲ့ကျွန်တော်တို့ပြည်သူတွေအာဒုက္ခဒုက္ခတွေနဲ့เนาะမာနတွေခဝါချစီလေးတပလင်းရဖို့ရေးဟိုဟာလာထမိန်စွန်တော်ဆွဲရင်ကောင်းလောက်ကြားထဲမှာမာနတွေခဝါချပြီးတော့တိုးနေရတဲ့ဘဝဟမ်ရင်နာဖို့မကောင်းလားကောင်းလားပေါ့ဟာလာเนาะအဲ့ဒီကြားထဲမှာမှကိုအာနာတင်မြဲရေးအတွက်ရှေ့မှာဖရာကြီးတည်ပြပြီးတော့နောက်မှာခလေးရောခွေရောလေရင်နဲ့ပြစ်မိုက်ကယ်ပြောနေတာအမှန်တရားလေးကြီးပဲနော်ဟုတ်လားနော်မဟုတ်ကောအဟုတ်လို့ပြောတာမဟုတ်ဘူးဟိုစစ်ကောင်စီဘက်ကဟိုဟိုလော်ဘီတွေလို့ဟိုကဘာပတ်ပြီးတော့ဖာကြနေတာမဟုတ်ဘူးဂျပန်လက်ဖြောင်ပြောတာမဟုတ်ဘူးကဲဂူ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 မြင်ရလားဟိုလူတက်တော့နှုတ်ပိတ်နေပြီးတော့နွားသက်မှထထအော်နေရဟိုဂူဂူสมัยลินสมัยลินဆိုတဲ့ဂူဂူကြီးဘယ်လိုလဲဟမ်ပိတ်နေတုံးပဲလားပိတ်နေတုံးပါလားဟမ်မယောင်လိုက်အာနာသိမ့်လိုက်တယ်ပြည်သူကမသိမ့်ပါနဲ့ဆိုပြီးတော့ဟာလာပြည်သူတရက်လုံးပြည်တွင်းပြည်ပစာနာပြတယ်ဟာနော်ပြည်သူရဲ့အတန်ကိုနားမထောင်ဘူးမယောင်လိုက်နားမထောင်ဘူးနော်สานะปะเละตองจ้องท่องมีสานะปะเละกั้นไก่ပြီးတော့ပြစ်သက်တယ်ไอ้ที่จ๋าเนี่ยมาลั่นน่ะไก่ซ้วยပြီးတော့ไต่ခဲ့တယ် PDF ปี่ดูจ๋าเนี่ยถั่วละတယ် PDF ကိုအကျန်းဖတ်လို့ကတတ်မှတ်ခြင်းသေးတယ်ဟမ်ဟာလာအားကြောင့်ကျွန်တော်မိဘပြည်သူတွေလဲကျွန်တော် PDF ဆိုတာဟာဒီမရောက်လိုက်အာနာယူမလက်တုံးจ้องท่องมีสานะကောင်းမွန်စွာပြခဲ့လို့ပြခဲ့တဲ့จ๋าเนี่ยมาဟာလာဂန်းကင်ပြီးတော့ပြစ်ခဲ့လို့အဲ့ပြည်သူဈားတွေကထွက်လာတယ် PDF တွေကြီးပဲပြည်သူဒုက္ခရောက်အောင်ဘယ်သူမှမလုပ်ဘူးဟာနော်အခုမဲအခုဇော်မဲလိမ်မေလို့ तू မသိဘူးမသိဘူးတဲ့ဖာကြရတာကြီးဖာကြဟမ်ဒါလားတိုင်းပြည်အုပ်ချုပ်မင်းလုံမဲ့ကောင်တွေကတောင်ဝင်ယူမှုတောင်ဝင်ခံမှုဘာမှမရှိပဲနဲ့မသိဘူးဆိုတဲ့ဘူးတစ်လုံးနဲ့ပဲပြီးွားအောင်လားခွေသာမသိခင်တည်းကပုတ်နေတယ်ဖပြုတ်ဟမ်မသိဘူးပေါ့လို့မဲအောင်လိုက်မင်းမသိရင်မဲအောင်လိုက်ဖြေလေမဲအောင်လိုက်မဖြေခွေသာဘလို့ဖြေအောင်မလဲဟမ်ဖြေဟမ်မင်းတို့စစ်ကောင်စီတောင်းဝင်ယူမှုတောင်းဝင်ခံမှုဘာမှမရှိဘူးเนาะမင်းတို့လက်လက်ကန်အဖွဲ့စည်းနဲ့မင်းတို့အချင်းချင်းတိုက်တယ်မင်းတို့သေကြတဲ့ချင်းချားလွယ်မြင်းကျက်ဖန်းစီအာကာထုံးပေါင်းမိတကားကားနဲ့တော်တဲ့မှာခွေသေးဝတ်သေးသေကြတယ်ဟမ်မင်းတို့တည်င်းသာရှင်းလင်းပွဲမှာလည်းမကြောညာဘူးမြောက်တီတည်င်းလိန်ပြကြကြီးလည်းမကြောညာဘူးတောထဲမှာစစ်ခွေးတွေကအတုံယုံသိပြီးရင်မင်းတို့လက်နက်ကင်အချင်းချင်းမနိုင်တော့ရွာတဲ့ဟိုဝင်လာရွာထိတ်ကနေတနက်ဖောက်ရွာသားပြေတော့အင်ကြီးအိမ်ကောင်းလေးမှာခိုးဆိုးလူလိုက်တက်လို့ပြီးရင်သူများသားပြို့သမီးပြို့အဖွားကြီးမှမကြမရင်းကျင့်ဟာလားညမင်းတို့ကလိုက်လွှဲတော့ကမရင်းကျင့်ဟာလားအခုစစ်ပေးရှောင်းစခါရည်ရွယ်ချက်ရှိရှိဗါလေအဲ့လိုစစ်ပေးရှောင်းစခန်းကြီးကိုမင်းတို့ကရည်ရွယ်ချက်ရှိရှိတိုက်ခိုက်လိုက်တာနဲ့အဲ့ဒီတိုင်ရင်သားလက်နက်ကင်ကြီးကမင်းတို့ရှိမှ MC လက်မထုံးမယ်ပေါ့အပြစ်ခတ်ရက်ဆဲမယ်ပေါ့ဟဲ့လားဟမ်မင်းတို့အညံ့ခံမယ်ပေါ့မင်းတို့ထင်နေတာထင်နေတာခွေသားဆိုရှယ်မီဒီယာခက်ဒါမင်းတို့အပီးပြတ်မင်းတို့မရင်းစစ်တပ်ကိုအပီးပြတ်မယ်ခက်လွယ်လွယ်လေးနဲ့အညမခံဘူးပြည်သူကပြောပြီးသားပြည်သူအသားမင်းတို့သိတယ်ဟလားတေပစေဟလား6
ฉะตัวนี้ยัวเลยเป็ดสีข้ามไปฉะดีตะคายเราเน่าส่งไปเอ้ยตามอยู่เนาะไม่รู้อาเจนเอาว่าลูกเกยินแล้วนักไก่เผยซีเนี่ยไต่เด้เฟยเด้ปีนเกยินยัวเลยวินเด้ยัวไทยก็แล้วนะตะนะผอกเด้ยัวดูยัวตาปี้တော့ไอ้จี้ไอ้กองนี่ก็ตัดหึป่าไต่ทำไมเนี่ยอกงโคฮะอภวายဆိုပြီးတော့မပြေးနိုင်လို့ကြံနေခဲ့อภวายလည်းလွတ်မပြေးဘူးမသိင်းချင်းလေဟမ်ဘိုက်ကြီးတဲ့မဟုတ်လို့မပြေးဘူးမနေခဲ့နဲ့ဘိုက်ကြီးတဲ့မဟုတ်မဟုတ်ဘူးဘိုက်ကြီးတဲ့ဖြစ်နေလို့မလိမ့်မကြည့်ဘူးမထိုင်နဲ့ဘိုက်ကြီးတဲ့လည်းမလိမ့်ချင်းွားတယ်ဟမ်ဟလာမင်းတို့ရဲ့တမိုင်းကြောင်းတရွချင်းလန့်ကြည့်တရွချင်းလန့်ကြည့်ဟမ်ကောင်းခဲ့လားလို့အဲ့ဒါလို့မကောင်းခဲ့တဲ့မင်းတို့လို့မရိန်စစ်တပ်ကိုပြည်သူကလက်မခံတာတရားတရားတယ်ပြည်သူလက်မခံတာတရားတဲ့ဟမ်ဘလောက်ဖာကြတာလဲဟုတ်မှာအရင်ငယ်ရွာမှာဟမ်ရင်ငယ်ရွာကိုဝင်တယ်ရွာကိုမိရှို့တယ်ပြည်သူတွေကိုလူသားတိုင်းလုတ်တယ်ဟမ်စစ်ခွေးစခန်းကိုရိတ်ခါပို့လို့မရတဲ့နေရာတွေကိုအဲ့ရင်ငယ်ရွာပြည်သူတွေကိုလူသားတိုင်းလုတ်ပြီးတော့ရိတ်ခါပို့တယ်ဟုတ်မြတ်ဝတီတည်င်းလိန်ပြန်ကြားရေးမှာကြော်ညာတယ် PDF ကအကြမ်းဖတ်ပြီးတော့ရွာရင်ငယ်ရွာကိုမိရှို့ပါတယ်လို့ဘလောက်ဖာကြတယ်သိလားဘလောက်ဖာကြဟမ်အဲ့စကားလေးကိုပြောနေတာအဲ့ဒီစစ်တပ်ကရင်ငယ်ရွာကိုဝင်ပြီးတော့ပြည်သူတွေကိုတတ်ဖြတ်ရွာမိရှို့လူတွေကိုလူသားတိုင်းလုတ်တယ်ဆိုတာဟဲ့မိုင်ကယ်နဲ့အဲ့ဒီနယ်မြေကန်နဲ့ထိတ်တိုက်ပြောခဲ့တာသူများပြောတဲ့ကြားနဲ့ပြောနေတာမဟုတ်ဘူးရှင်းလားနော်အမိုင်ကယ်မသေးကြရင်ဘာမှမပြောဘူးနော်မင်းတို့စစ်ကောင်စီလော်ဘီလိုဖာမကြဘူးဖာမကြဘူးသိလားအေးတိုင်းပြည်အုပ်ချုပ်မင်းလုံးမဲ့ကောင်ဇော်မဲလိန်တနေ့တမျိုးပြည်သူမရိုးအောင်ဖာကြဟမ်မဲအောင်လိုက်ရမသိတာလားတော့မသိဘူးဒါပေမဲ့မဲအောင်လိုက်ပြောနေတာတွေကကြည့်ဟမ်ဟာဒီကောင်အောက်ကပဲမြှောက်ပေးနေလို့လားသူတကယ်ပဲမသိတာလားဟမ်မဲအောင်လိုက်ဟိုထောက်ခံတဲ့ပြည်သူကလည်းတန်း40ရှိတော့မဲအောင်လိုက်ကတကယ်ပဲယုံနေတာလားနော်ဒါပေမဲ့မဲအောင်လိုက်မယုံတော့မယုံတော့ဘူးသူသိတယ်မဲအောင်လိုက်လည်းသိတယ်ဘာလို့ဆိုသူထောက်ခံတဲ့ပြည်သူတွေရှိလားမရှိလားဆိုတာဟဲ့လားအမဲအောင်လိုက်အာနာယူရတဲ့ကမဲအောင်လိုက်မအေလို့အာနာသိန်းတော်လက်မခံဘူးဆိုတာတိုင်းသိပြည်သိလေဟဲ့လားပြည်တွင်းပြည်ပဆန္ဒပြခဲ့တဲ့လူတွေကြီးပဲမအေလို့ထောက်ခံတဲ့ကိုမေကိုလို့ထွက်လာတာမရှိဘူးအဲ့ချဲကမဲအောင်လိုက်ကိုထောက်ခံတဲ့ပြည်သူတန်း40မရှိဆိုတာအမဲအေလို့သိတယ်ဟဲ့လားအဲသူထောက်ခံတဲ့ပြည်သူတန်း40ရှင်းဒီကောင်သူဆောက်ခွန်းနဲ့ပတ်စံထောက်တာကြပြီလို့ဟဲ့လားခေါနဲ့ကိုအာနာတီမြဲရဲ့အတွက်နေဝင်ရမှာစဒီမဲောက်လိုက်အဆုံးထိဟာလာပြောလိုက်ရင်စစ်တပ်ကအမျိုးဘာသာတာသနာကိုစောက်ရှောက်လာတဲ့ကိုအာနာတီမြဲရဲ့အတွက်အောက်လန်းဆရာနဲ့ပေါင်းပြီးတော့ဖယားလဲထောင်ချတယ်ဖယားလဲလက်ပြန်ကျိုးတုတ်တယ်ဖယားလဲမျက်လုံးဖောက်တယ်အကောင်လှုပ်တယ်အကောင်လေအောက်လန်းဆရာနဲ့ပေါင်းပြီးတော့သူတို့အာနာတီမြဲမယ်ဆိုရင်အစင်လာတွေရှိတယ်လေတမိုင်းကြောင်းတွေရှိတယ်ခွေသာနော်အားကြောင့်ကျွန်တော်တို့မေတ္တာသမီးတွေအစရာတရားကျော်ဘန်ခဲနခေါပထုံးတော့အစရာတတိထားပါဟာနော်တတိထားတတိပဲထားခိုင်းတာနော်တတိတွေရောင်းနေသွားအောင်လောက်ကလုံးနေတာမဟုတ်ဘူးနော်ပုံပြီးတော့စူးစားရမယ်ကျွန်တော်တို့ပုံပြီးစူးစားရမယ်အဲကျွန်တော်နည်းနည်းလေးပေါ့တတိရုံလေးပေါ့ကျွန်တော်ပြောသွားလိုက်အောင်ဒီထဲမှာကျွန်တော်ကစမ်းမရေးမကောင်းဟာအဲကျွန်တော်တို့ဒီမလေးရှားအကိုတယောက်နဲ့ကျွန်တော်ဟိုတနေ့ကတွေ့ရတယ်ပေါ့ဟာနော်ကျွန်တော်ဖိတ်လို့အတုနမယာကိုနေရိုင်းပေါ့နော်တွေ့ရတယ်အဲသူနဲ့စကားပြောလိုက်ရတဲ့ဟာကျွန်တော်တော့ဘာအကျိုးမြတ်ရခဲ့လဲဆိုတော့ကျွန်တော်ကြမ်းမရေးမကောင်းဘလူးကိုတလုံးချိတ်စာလောက်ကိုကျွန်တော်ခွန်အားတွေရခဲ့တယ်ဒေါ်လန်ရေးတော့နော်ဘလူးကိုတလုံးချိတ်စာလောက်တော့သူနဲ့စကားတဏ္ဍာရီလောက်ပြောခဲ့တဲ့ဟာခေါ်ရရရခဲ့ချက်ချင်းတော့ကျမ်းမကြီးကောင်းသွားတယ်လို့ဘာကြောင့်လဲတော်လန်ရေးရဲ့အမြင့်ကျွန်တော်တို့ရဲ့အရေးတော်ပုံအောင်နိုင်ခြင်းမအောင်နိုင်ခြင်းကိုဟာအောင်ရမယ်ဆိုတဲ့ခွန်အားတွေပို့ပြီးတော့ပြင်းထန်လာတယ်သိလားပို့ပြီးတော့ယုံကြည်လာတယ်အဘာကြောင့်လဲဆိုတော့ကျွန်တော်တို့တိုင်းသာလက်နက်ကိုင်အဖွဲ့စည်းတွေရှိမှာ PDF တွေမှာကတိုင်းသာလက်နက်ကိုင်တိုင်းသာလက်နက်ကိုင်အဖွဲ့စည်းတွေမှာကျောင်းမြေပြင်မှာရှိတဲ့တချို့ PDF စခန်းတွေမှာကျွန်တော်တို့မမြင်ဘူးတဲ့လက်နက်တွေတောင်ရှိတယ်ဗျာရှင်းလား
ကျွန်တော်တို့မမြင်ဘူးတဲ့လက်နက်တွေတောင်ရှိတယ်နော်ဟုတ်လားအဒီကိုနေရိုင်းဆိုလို့ရှိရင်လည်းတတော်များများကိုလက်နက်ကြိုက်ဖွဲ့စည်းကိုထောက်ပံ့ခဲ့တာနော်လက်နက်တွေရောဟာအခုဆိုလို့ရှိရင်ကျွန်တော်တို့လက်နက်ကြိုက်ဖွဲ့စည်းတွေကျွန်တော်တို့ဒီတင်မြောက်တဲ့ဆိုရတွေခြားလာတဲ့ပလန်ရှိတယ်နော်ဟေးကျွန်တော်တို့တတ်မှတ်ထားတဲ့အချိန်ကာလရောက်လာတဲ့အခါကျရင်နေပြီးတော့ပါအမောက်ချေမှာရှင်းလားနော်အဲကြောင့်ကျွန်တော်တို့မြို့သိမ်းတိုက်တော့မယ်ဆိုလို့ရှင်အဲ့မြို့ကိုတိမ်းပြီးတာနဲ့ကျွန်တော်တို့ကထပ်ပြီးတော့ထိမ်းရမယ်ဟုတ်လားထိမ်းဖို့အတွက်ဒီအချိန်ကာလအထိကျွန်တော်တို့စောင့်နေတာဟုတ်လားတိမ်းရုံပဲဆိုလို့ရှင်အခုတက်သိမ်းလိုက်ရတယ်ဟုတ်လားတက်သိမ်းလိုက်ရတယ်အခုရှေ့ထမ်းမှကြီးလိုက်စစ်ခွေးအယောက်100လောက်တက်လာခဲ့ကျွန်တော်တို့ PDF အယောက်20လောက်နဲ့ခံတိုင်းအကောင့်တွေသိတာပဲစိတ်တက်စစ်စင်ရေးမှကွာတယ်ကျွန်တော်တို့အောင်မြေပြင်ရရဲဘော်တွေကတနက်နဲ့ကြည်ပဲပေးသိင်သိပေးဆိုပြီးတော့ရှေ့တန်းမသွားလို့စိတ်ကောင်းနေတဲ့ရဲဘော်တွေအများကြီးရှိတယ်။စစ်ခွေးတွေလို့အမိန်ကြောင့်လုံနေတာတွေမရှိဘူး။ရှေ့တန်းမသွားအောင်လို့ဟိုမှာတည်ရင်မှုကိုစစ်ခွေးမရဖင်သွားကောင်းရတာတွေမရှိဘူး။ဟုတ်လား။စစ်တပ်မှာဆိုလို့ရှိရင်ရှေ့တန်းကိုမသွားခြင်းလို့စစ်ခွေးမရဟိုမှာအဲတည်ရင်မှုဖင်ကောင်းရတာတွေထမိန်လျှော်ပေးရတာတွေဟလာရှိတယ်ရှေ့တန်းမသွားခြင်းလို့လက်ထိုးရတာတွေရှိတယ်ရှေ့တန်းရောက်ဟလာလက်ထွက်ပြေးတာပဲအခုကျွန်တော်ရှိကိုရောက်လာတဲ့တက်ကြက်ဆိုလို့ရှင်အာနာသိမ့်ပြီးတော့သူပြေးလိုက်တယ်ပြေးပြီးတော့သူဗီဇာလောက်လိုက်တယ်ဗီဇာလောက်ထားတယ်အခုဟလာအတူပြဖမ်းမိွားတယ်ပြဖမ်းမိွားတယ်ကျွန်တော်ရှိကို46လုံးနဲ့အလင်းဝင်လာတယ်ဟလာအေးတော်ရမှာရှေ့တန်းမလွတ်နဲ့လွတ်တာရှေ့တန်းမှာစစ်ခွေးကိုဖုံးပေးမတော့ဘူးရှေ့တန်းသွားတာနဲ့စစ်ခွေးကကျွန်တော်တို့ PDF တွေရှိမှာအလင်းဝင်မဝင်ပြေးပြီပြီးမိုက်ကယ်ကိုချိတ်ဆက်လာတာမိုက်ကယ်ကိုလက်နက်ကိုင်အဖွဲ့စည်းတွေချိတ်ဆက်လာပြီးမိုက်ကယ်တင်ထားတာပဲအများကြီးရှိတယ် CDR ဆိုအယောက်150ကျော်သွားပြီး3ပွင့်လည်းရှိတယ်အကုန်ရှိတယ်ဒီလောက်ဆိုရင်သဘောပေါက်အဲဒါကြောင့်မိုက်ကယ်ဟာဒီတော်လန်ရေးကိုလေဘယ်တော့မှစိတ်တမလျော့နိုင်ဘူးနိုင်အောင်နိုင်ရမယ်အချိန်ကာလကိုစောင့်ကြည့်တာစိတ်တက်ခွန်အားမလျော့နဲ့နဲ့နော်မလျော့နဲ့နဲ့ဒီအချိန်မှာကျွန်တော်တို့ထောက်ပွေသမားတွေစီးလုံးရမယ်တယောက်နဲ့တယောက်မတိုက်ခိုင်းနဲ့ဟုတ်လားတယောက်နဲ့တယောက်မဝေပါနဲ့ကျွန်တော်တို့တင်းတင်းပြပြနေကျွန်တော်တို့ဟုတ်လားကြားကွဲရင်ခွေးအားဆွဲမယ်ကြားကွဲရင်ခွေးဆွဲမယ်အဲ့တော့ကျွန်တော်တို့ချင်းချင်းလေးတက်တာမတက်နဲ့ကျွန်တော်တို့ချင်းချင်းလေးစီးလုံးညီညီညွတ်ညွတ်နဲ့ကျွန်တော်တို့ကခံယူချက်ချင်းတူတယ်ထောက်ပွေသမားရင်းတူတယ်စိတ်တရင်းတူလို့ဒီထောက်ပွေရေးကိုလုပ်နေတာဟုတ်လားအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့တလန်းနဲ့သွားတလေတဲ့စီတခီးတဲ့သွားနေတဲ့လူတွေခံယူချက်ချင်းတူရင်လှုပ်ဆောင်ရင်းနဲ့တူနေရမယ်ညီညွတ်နေရမယ်ညီညီညွတ်ညွတ်နဲ့ဟုတ်လားကျွန်တော်တို့ဟိုတော့ဗိုလ်ချုပ်ခေတုံးကဟုတ်လားဟိုဂလုံးဦးစောစောက်ကျင်းနေမှာမွေးနဲ့လက်နက်ကိုက်ဖွဲ့စည်းတွေရောကျွန်တော်ပြောထားတာကလုံးဦးစောစောက်ကျင်းနေမလုံးနဲ့အောက်မှာလက်နက်ကင်အဖွဲ့စည်းတွေတချို့လက်နက်ကင်ပြီးတော့ဓမြတိုက်စားနေတဲ့လူတွေလည်းရှိကောင်းရှိနေမယ်လက်နက်ကင်ပြီးတော့စစ်ကောင်စီနဲ့ပေါင်းနေတဲ့ဟာတွေလည်းရှိတယ် MCA ဆိုပြီးတော့ပြည်သူချွေးနှဲစာကိုစားခဲ့ဘူးတဲ့ဆိုလို့ရှိရင်မင်းတို့ပြည်သူရဲ့ချိန်စာတင့်ပြီးတော့မင်းတို့တေဟိုတေဟိုမှာအဲ့လိုကောင်းလေရနော်အားကြောင့်အပေါ်မှာရှိတဲ့ထောက်ပွေသမားတွေကျွန်တော်စီးလုံးမှညီညွတ်ပါဟုတ်လားကျွန်တော်တို့ line မှာပြန်လာမတက်နဲ့ကျွန်တော်ဒီချိန်ကာလရေးကြီးတဲ့ချိန်ကာလဖြစ်တယ်အားကြောင့်ကျွန်တော်ဘာကြောင့်တော်လန်ရေးကိုဟာလာစိတ်တခွန်အမရော့နဲ့လေနိုင်ငံရေးကို3နှစ်ကြာမြင်ခဲ့ပြီ3နှစ်နီးပါးကြာမြင်ခဲ့ပြီစိတ်တွေစိတ်တခွန်အားတွေညှော်နေသွားတဲ့လူတွေရှိတယ်ဟာလာဒါပေမဲ့အဲ့ဒါဘာကြောင့်စိတ်တခွန်အားညှော်နေတာလဲခံယူချက်မပြင်းထန်တာမပြတ်သားတာမရဲရင်တာဟာလာတို့လားအဲလိုဒီလောက်ကိုလောက်တော့မဆိုရင်အကြောက်တရားကိုဘေးဖယ်ထားကျွန်တော်တို့မြေပြင်မှာတိုက်ရတဲ့ PDF လိုပဲတသွေးတဲ့တသားတဲ့တေးမှာမကြောက်နဲ့တေးမှာကြောက်ရင်နိုင်ငံရေးလောကတွေကိုဝင်မလာနဲ့ပတ်စံ1000နာကတဲဝင်တင်ရွက်တယ်သူရသောဥဆောင်လာစင်လာနေပြေတယ်ညလေးညလေးမျက်နှာပြလို့ရလားရရကိုဘာညလေးအဲအနာညလေးဟိုနဲ့အနာကကျဲဖွဲ့အနာကလူငယ်ကျဲဖွဲ့အဖွဲ့ကိုအနာကလူငယ်ကျဲဖွဲ့အဖွဲ့ကနေပြီးတော့ခွေးပြစ်ဖို့လားညလေးခွေးပြဖို့ခွေးခွေးခွေးရဘလို့ခွေးဘယ်ခွေးဘလို့ခွေးကိုပြက်မှာမဲကိုလေးကိုရသွားတာလူစီကဒီမေတို့ခွေးမျိုးပဲပြက်ပါမေတို့ခွေးမျိုးပဲပြက်ပါ
อ่าအဲ့ဒါခွေးပြစ်ဖို့အနာကကဲပွဲလူငယ်အဖွဲ့ကနေပြီးတော့ဘယ်နေရာမှာတည်ရှိနေလဲညီလေးအဖွဲ့သားအကုန်လုံးကတော့ဒီမှာတော့လူဆောင်နယ်ကလေးကကျွန်တော်ကမလေးရှားမှာအာတခြားဒူရီယာဒီစင်ကာပူရှိတယ်ဒီဆိုင်မှာရှိတယ်ဟုတ်ဆောင်တယ်ဟုတ်ဆက်အခုညီလေးလက်ရှိနေနေတာမလေးရှားမှာကျွန်တော်ကမလေးရှားမှာဟောဟုတ်ကဲ့ညီလေးညာလည်းအခုတော့ဂျပန်အမလည်းလွှဲလာမယ်ဂျပန်မှာလည်းရှိတယ်အခုဟိုတနေ့လွှဲလာ US လာပြင်တဲ့ဟောပြင်တဲ့မှာလည်းရှိတယ်အညီလေးကမလေးရှားမှာလည်းအခုဒီ junior brother ကိုယ်စားလှယ်ရှိတယ်ဟုတ်လားဒီလိုပဲညီလေးလူငယ်တွေသိလားလေးစားတယ်နော်ညီလေးနော်ဟိုအခုတော့သူများနဲ့မတူဇင်နဲ့ဘာကြောင့်ဆိုလူငယ်ဒီတိုက်ပွဲရအခုတော့ဒါလူငယ်တွေရဲ့တိုက်ပွဲဟုတ်လားမင်းတို့လူငယ်တွေလောက်ရမယ်အချိန်ကာလရောက်ပြီဟုတ်လားဒါတမိုင်းပေးတာဝန်ပဲတမိုင်းကပေးလာတဲ့တာဝန်ဟုတ်လားအဲ့တမိုင်းပေးတာဝန်ကိုလူငယ်တွေအနေနဲ့မဲအောင်လိုက်ထင်းသလိုမဲအောင်လိုက်ရတော့ထင်လိုက်တာပဲဒီကောင်လေးကိုဂိမ်းတော်တဲ့ကိုလှုပ်ပေးလိုက်တာပေါက်နှလုံးကြားတဲ့ကိုဒူးနှလုံးကြားတဲ့ကိုခေါင်းဆိုင်ပြီးတော့ဂိမ်းနဲ့ပဲအချိန်ကုန်နေမှာငါတို့မတွန်းလန့်ဘူးလို့ဒီကောင်လေးကသတ်မှတ်ထားတာလေအဲဒါပေမဲ့မဲလူငယ်တွေကလည်းဂိမ်းဆော့ရင်တော့ဟိုတိုက်ခိုက်ရေးဂိမ်းပဲဆော့တာလေဟာဟာเอ้ยตะไคร้เกมเมซ่อดาปิดตะขัดตาเบซ่อดาซอรอดีกาวกั่นซู้ว่าดาเด้ล่ะเมโลอ่ะอ้าจอกดาลุงเหงไตปวยผิดเด้ญีเล่แม้มาสิบีล่ะไม่ชิวกุไม่ชิวลูเปียวฮะล่ะญีเล่แม้มาอยู่มาฮะล่ะไม่อยู่เว้ดอไม่หนีบ่าวอยู่มาลิเอ้ยดาอยู่มาดาเบ้บ่เมแม้มาอยู่พี่รอเมมวยล่ะแม่ญีเล่เยမျိုးซะเมเยต้าเซนมีซะเมโลตะโค้ดิออกมามะเนียเยฮะตะโลဟာအမျိုးရုပ်တွေအောက်မှာမနေရရေးအဖေတယောက်ဖြစ်လာမယ်ညီလေးနဲ့ဆိုင်လားမဆိုင်ဘူးလားဆိုင်တာပေါ့ဒါပဲဒါပဲလေမြန်မာနိုင်ငံမိဘတိုင်းသားဘာသာဖြစ်ဖြစ်မြန်မာနိုင်ငံမှာမွေးမြန်မာနိုင်ငံမှာကြီးလာတဲ့လူတိုင်းတွေဟာဒီမြန်မာနိုင်ငံကိုပိုင်လားမပိုင်ဘူးလားပိုင်တာပေါ့ပိုင်လို့ရှိရင်ဟာဒီတက်ခိုးတွေအောက်ကလွတ်မြောက်ဖို့အတွက်ငါတို့ညီလေးနဲ့မဆိုင်ဘူးလားဆိုင်လားဆိုင်တာပေါ့ဒါပဲလူတိုင်းလူတိုင်းမှာတောင်ဝင်ကိုစီရှိတယ်တောင်ဝင်ကိုစီရှိတယ်အဲ့ဒီတမိုင်းပေးလာတယ်ငါတို့ရဲ့တောင်ဝင်ကိုငါဘလောက်ထိထမ်းဆောင်နိုင်လဲဆိုတာနဲ့ပဲမူတည်တယ်ရှင်းလားမဆိုင်လို့မရဘူးမဆိုင်လို့မရအဲ့ကြောင့်ညီလေးကိုလေးစားပါတယ်ဟာလားနော်ဒီလူငယ်တယောက်အနေနဲ့ဒါလူငယ်တွေရဲ့တိုက်ပွဲဖြစ်တယ်ညီလေးရဲ့တမိုင်းကြောင့်ငါတို့ပြည်သူဆိုရပြည်သူအာဏာပြန်လဲရရှိလာတဲ့အခါဟာလားအေးငါတို့တမိုင်းချောင်းနေကိုစီကြံနေခဲ့လိမ့်မယ်တမိုင်းချောင်းနေနော်ညီလေးမွေးလာတဲ့မင်းရဲ့သားစဉ်မိဆက်ချားထဲမှာမှငါအဖေတယောက်မင်းတို့လေးတွေဟာတလူမျိုးနေနိုင်ဖို့အဖေတို့ခစ်တုံးရလို့ပြည်သူကိုစားစရာမရှိအောင်ငတ်ထားကိုကထားစရာမရှိအောင်ခိုးထားတဲ့ဟိုက်ဘိုလ်ကျော်မဟုတ်တဲ့ဟိုက်ဘိုလ်ရုပ်ဆိုတဲ့တခိုးတွေအောက်ကဒီလိုလွတ်မြောက်လာဖို့အဖေတယောက်နေနဲ့ဘလို့စူးစားခဲ့ရလဲဆိုတဲ့တမိုင်းချောင်းကိုမင်းသားစဉ်မိဇဘဝအနာဂတ်ထဲမှာကောင်းကောင်းလေးရေးထိုးသွားလိုက်ပြောပြနိုင်အောင်လို့တမိုင်းချောင်းကောင်းလေးကိုမင်းညီလေးမွေးထားတဲ့သားစဉ်မိဇဂျားထဲမှာအဲ့ဒီတမိုင်းချောင်းလေးကိုကောင်းကောင်းလေးပြောပြနိုင်အောင်မင်းဒီချိန်မှာရေးထိုးရမှာရှင်းလားဟုတ်ကဲ့လေရှင်းရှင်းရှင်းအေးဒါပဲကျွန်တော်ပြီးအောင်ဆုံးပြီးအောင်မဆုံးပါဘူးကျုပ်စိတ်ဓာတ်ကိုမွေးရမယ်ဒါပဲဟုတ်လားနော်ကောင်းပါဒီအေးစနေအောင်လောင်းနေမခံနိုင်ဒါပဲကျွန်တော်ဖက်တာကိုလည်းကျွန်တော်ပြပြရတယ်တော့ဒီစနေအောင်လောင်းမနေတော့လာမှာမရရနီးနဲ့ကျွန်တော်ရအောင်တွန်းလာမှာဟုတ်ညီလေးအဲ့ဒါဒါပဲညီလေးအဲ့ဒါအခုညီလေးအတင်းသူအတင်းသားတွေခေါင်းဆောင်ကောင်းမှအဖွဲ့စည်းဆိုတာတည်မြဲမယ်ခေါင်းဆောင်ကောင်းရင်နောက်လိုက်လည်းကောင်းရမယ်ခေါင်းဆောင်ကခေါင်းဆောင်မဟုတ်ပဲခေါင်းဆောင်ဖြစ်တယ်ချိုးဖောက်တယ်ဆိုရင်တော့တို့ဟိုဂလုံးဥစောဖြစ်မှာပေါ့ဟာနော်ဒီလိုပဲไอ้กกกกะลงอุซ้อสိတ်แต่มาผิดสินเนี่ยโบจ้องสိတ်แต่ผิดสินเนี่ยมาหละข้องส่องข้องหละไอ้กูเนี่ยอภเฝดุอภเฝดาฤาโหสိတ်แต่ขออ้าฤาเม็ดมาละอ๋อပြောနိုင်ရမယ်အမှန်တရားဟုတ်လားเนาะเอ้အပြင်စီလုံးနိုင်ရမယ်ရရှိလာတဲ့ငါတို့မိဘပြည်သူများရဲ့ချွေးနဲ့စာကိုလဲငါနိုင်ငံရေးကိုခုတုံးလို့ထောက်ပို့ရေးကိုခွေးတိုးပေါက်ကဝယ်လာတဲ့တမိုင်းចောင်းဘယ်တော့မှမထင်ဟတ်เสียရဘူးသူများမိုးခါရေးတောက်လို့ငါတောက်သူများခိုးလို့ငါခိုးငါလဲတက်ခိုးပဲဒီပုတ်ထဲရဒီပဲပဲ
ဘယ်တော့မှမျိုးစီကောင်ပဲတစီဖြစ်မလာဘူးကိုကမျိုးစီကောင်ပဲတစီဖြစ်ချင်တယ်ဆိုရင်ဘယ်တော့မှဒီပုတ်ထဲရဒီဘဲမဖြစ်စေနဲ့ကိုချင်းတရားကိုအုံမြစ်ချဟာဒီရေးတော်ပုံငါတို့အောင်အောင်သွားမယ်ဆိုတဲ့ခံယူချက်မွေးထားအောင်ရမယ်ဆိုတဲ့ခံယူချက်မမွေးနဲ့အောင်ကိုအောင်ရမယ်ဆိုတဲ့ခံယူချက်မွေးမွေးဟဲ့လားအဲ့ကြောင့်အဲ့လိုဖြစ်တာအဲ့လိုပဲဆိုတော့တခြားစိတ်ဘာမှမဝင်ဘူး။အဲအောင်အောင်ရမယ်ဆိုတော့စိတ်တစ်ခုပဲဒီကထားပြီးတော့သွားတယ်။အေးအခုညီလေးကိုမေးလာမယ်ပေါ့။ဒီသူတယောက်ကဟဲ့အောင်မင်းတို့ရေတော့ပုံကအောင်အောင်ပါမလားပေါ့။မေးလာတဲ့ခါကျရင်ကိုကပြန်ဖြေရမှာစားကျင်နေဆိုရင်ထင်းလေးခွေပြီးရေလေးဝိုင်းခတ်ကြက်ပြီလားလို့ခဏခဏမမေးနဲ့လို့။အရေးတော့ပုံအောင်နိုင်ဖို့အတွက်မင်းဘာလုပ်ခဲ့ပြီးပြီလဲ။အောင်ကျင်နေဆိုရင်မင်းတထောင်တနေရာပါဝင်ပူးပေါင်းလိုက်။မင်းပါဝင်လာတဲ့ခါအဲရေတော့ပုံအောင်လာလိုက်မယ်ဟာ။နော်အဲ့ဒီချိုးလူတွေအရှိတယ်ကွာเนาะအရေးတော်ပုံဘယ်တော့အောင်မလဲအောင်အောင်မမလားကြာလိုက်တာလားလာမင်းနာအရေးတော်ပုံအောင်နိုင်ဖို့အတွက်ပတ်စံညနေခင်းမိုးချုပ်လို့ရှိရင်ဘီယာတလုံးဖို့ပြောက်မှာကြောက်နေတဲ့လူတွေအများကြီးရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟာနိုင်ငံရေးကိုကိုယ်နဲ့မဆိုင်လို့ဖာသီးဖာတာနေနေတဲ့လူတွေရှိတယ်ဟာနော်ဟေးဘယ်မင်းတတ်တတ်ကိုလုံးမကိုစားရမယ်ဆိုတော့ဟာတေးသိမ့်နဲ့စောက်ကျင့်နေတဲ့အတွေးခေါ်တွေရှိတယ်ဘယ်မင်းတတ်တတ်ကိုလုံးမကိုစားရတာမှန်ပေမဲ့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့လူကောင်းရင်နည်းနည်းလုပ်ပြီးများများစားရမယ်။သူများနိုင်ငံတွေတရက်လောက်လုပ်ပြီးဆယ်လောက်စားလို့ရတယ်ဟုတ်လား။တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့လူမကောင်းရင်ဟာတယ်လို့ပဲငါတို့ပြည်သူတွေမာနကိုခွာချထမိန်စံအောင်ဆွဲပြီးတော့မှစီလိုက်တိုးနေရတဲ့ဘဝကိုရောက်လိမ့်မယ်။ဒါပဲ။နော်တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့လူမကောင်းရင်တနေ့လုပ်တဲ့အခါတနက်စာမရတဲ့ဟာတယ်လို့ဘဝမျိုးရောက်မယ်။လယ်သမားကိုစိုက်တဲ့စဘာကိုပြန်ခိုးစားတဲ့ခက်ကိုနေရမယ်။တိုင်းမြေအုပ်ချုပ်မင်းလုပ်တဲ့လူမကောင်းရင်ဒါပဲအေးဘယ်မင်းတတ်တက်ကိုလုံးမကိုစားရလဲဆိုရင်တိုင်းပြေအုပ်ချုပ်မင်းလုပ်တဲ့လူကောင်းရင်ငါတို့နည်းနည်းလေးလုပ်ပြီးများများစားရမယ်ပြည်သူတွေဝှဖြိုးမယ်ဘာလို့မြန်မာနိုင်ငံမှာတိုင်းရင်းသားတွေကိုတိုင်းရင်းသားနယ်မြေမှာထွက်တဲ့တရားစာတကိုစားရေးဆိုရင်ငါတို့မြန်မာနိုင်ငံမှာဆင်းရဲသားမရှိဘူးရှင်းလားအေးငါတို့မြန်မာနိုင်ငံမှာထွက်တဲ့ခတ်တွေရန်နာနေတာငါတို့တိုင်းရင်းသားတွေလုံလုံလောက်လောက်တော့ရမယ်ဆိုလို့ရှိရင်ဒီနေ့ဒီချိန်ထိငါတို့တိုင်းရင်းသားတွေမိခွက်နဲ့ဖျောက်နိုင်ကြမှာနေစရာစောက်ကြောင်းမရှိဘူးရှင်းလားဟေးရှင်းတယ်ရှင်းတယ်အားကြောင့်နော်လူငယ်တွေမှာတူတူတယောက်ချင်းချင်းမှာတောင်းဝင်ကိုစီရှိတယ်ညီလေးနော်တောင်းဝင်ကိုစီရှိတယ်ဒီပွဲကငါတို့လူငယ်တွေရဲ့တိုက်ပွဲဟဟလားနော်အားကြောင့်မေဟို88အရေးခင်းတော့လောက်ခဲ့တာဘာတို့ဘာတို့ညာတို့ ਨੇ ဟိုအသက်ကြီးပြီးသေဖို့နီးလာတဲ့လူတွေဒီချိန်မှာစောက်သုံးမကြတာကိုသွားပြီးတော့ခေါင်းထဲမထည့်နဲ့ရှင်းလားမထည့်တော့အဲ့မထည့်တော့တချို့လူတွေကအသက်တာကြီးလာတာသေဖို့နီးလာတာအသက်ကြီးတိုင်းလူကြီးမခေါ်ဘူးအသက်ကြီးလာတာသေဖို့နီးလာတဲ့လူကြီးတွေဘောမနေချိန်မှာငါတို့လူငယ်တွေဘာတွေလုံနေလဲဆိုတာကိုအဲ့ဒီစောက်ရှက်မရှိတဲ့လူကြီးတွေကိုပြသရမယ်ရှင်းလားရှင်းလေကိုလေဟေးဒါပဲအဲ့လိုစောက်ရှက်မရှိတဲ့လူကြီးတွေတပဝစာကိုကျိုးအတွက်တပိုတဲ့နွားတွေတော့တချို့ရှိသေးတယ်ဟဟလားဟိုအောင်မင်းတို့မောင်အောင်မင်းတို့တွေရှိကြတယ်အမှမတွေ့ဘူးလားအမင်းတို့ဟိုအဲဘာလဲကွာပြီးလို့ရှိရင်အဲ့ဘာလဲအမိုးဘာလဲဘာဟိုကောင်ကမိုးဟိန်တို့ဟမ်ပြောလိုက်လို့ရှိရင်88ရေခင်းတော့လောက်ခဲ့တဲ့ကြောင်းသားတွေတဲ့အေးအဲ့လိုတပိုတဲ့နွားတွေလူလိုကောင်မျိုးတွေအနာကမရှိတဲ့ကောင်တွေဘောမနေချင်းအသက်ကြီးပြီးတော့ပေဖို့နီးလာတာပဲရှိတဲ့လူတွေဘောမနေချင်းမှာငါတို့လူငယ်တွေရဲ့တတိငါတို့လူငယ်တွေရဲ့ဟာလားဘလောက်ထိဟာလားပြောင်မြောက်လဲဆိုတာကိုပြရမယ်ဟာလားဒါလူငယ်တွေရဲ့တိုက်ပွဲအဲ့တဘိုးတဲ့နွားလေးကိုခေါင်းနဲ့ထုတ်ထားလိုက်နော်အဲ့ကြောင့်ညီလေးလူငယ်တယောက်အနေနဲ့အခုတော့ကိုဒီချေရကိုရဲ့တမိုင်းချောင်းကိုတမိုင်းပြည်သူကပေးလာတဲ့တာဝန်တမိုင်းပေးလာတဲ့တမိုင်းပေးတာဝန်ကိုညီလေးငါလူငယ်တယောက်နေနဲ့ဘလောက်ပြောင်မြောက်ပြတ်သားအောင်ရေးဆွဲရေးထိုးရမလဲရေးဆွဲရမလဲဆိုတာညီလေးနဲ့ပဲမူတည်နေတယ်တဲ့လားနော်ဟုတ်တယ်ကိုလေးအေးဒါပဲခုနကကိုပြောသလိုပဲညီလေးမွေးလာတဲ့သားစဉ်မြည်စဘဝအနာဂတ်ထဲမှာအဖေတယောက်ဖြစ်လာမယ်ညီလေးဘာလို့လှောက်ဆောင်ခဲ့လဲဆိုတာမင်းမွေးလာတဲ့သားသမီးလေးတွေကိုလာတဲ့တမိုင်းကြောင်တစ်ခုတော့ဟာညီလေးပြောပြနိုင်ရမှာဟာနော်ဒါပဲလဲအားကြောင့်လေးစားပါတယ်ညီလေးအခုလက်ရှိကမလေးရှားမှာညီလေးနာမည်ဘယ်လိုခေါ်လဲဒါနာမည်သီလာစောခေါ်လိမ့်ဟမ်သီလာစော
tu ya zo, nói gì đó? Ai tu ya zo, số đen nhị lê đã tên phu gì mà nhị lê u sao nà là? Có đấy. Nhị lê tên là mày á? Naga lung nghe che bu. Naga lung nghe che bu số đen. Hà đi ở tên thì ngài đó anh à, biếng lại yếu suy yếu. À đó, hà đi sẽ không chịu đón là này. À tên phu đã khu phe đấy. À đi ở tên phu, à đi là ngài đó bị đu số ya bị đu anh à, biếng lại yếu suy là đấy cả. Tạm anh trong tắc khu này, à phu gì em nè mày, à, ô. Tạm anh trong tắc khu chân này cái ao, mấy ai à phu gì ô, như là cao trong bị đa rồi này, u sĩ u sau này à mày, à là nó. Hai đi gì đó bọn ông này ra đấy cả, nãy cái lùng cái chế phu đi, ba lẻ số đó, tạm anh trong chân này cái ao lâu sau à bà, lâu sau một đoạn như là sai này. À là, cao yếu bọn mì lâu mà lâu này, à là nó, à cô bé mì số, à cô bé mì nhảy mà lâu này. No, hả? Ye lê ye mê, ni lê ni mê, pia da mê, hà đi a yêu bông, mao yên, ao nài nè ti, cho da mê, hả? Ao nài nè ti lê, mà đu, lô sao nài mê, tập pia da da sông chia da. Ok, hả? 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 Mà lấy mà giáo sinh này để tôi giáo rồi, u sau này, anh nào cái chế phun lùng nghe phơi anh được, mấy bà này ra cao khai ra sinh nguy, ta tao bà, cô mai cái siêu giáo sĩ bà này, cô mai cái mà, dù nào mà ta cô mai cái mà, ta cái bị tụi lâu sau này để phơi gì ô, nói cha bị để khá, lần nào cái phơi gì này, khá, thất tiền là bị mày, nó, ai đi khai giáo luật sinh, ai đi nguy ô, ai đi bỏ ô, nhị lê anh bị đâu mà, ai nhị lê bà mà xí để, nhị lê ô. Nhi lê lúc khá lúc nhi lê ô nà xe ngá xe thao bà là để bì đù chạp dạ lại. Hả là? Ê, chạp dạ lại. Ê, ả đi khá chá lô xe. Ả nà gà lùng chè bè phuè cao khá nhá xì ngùi. Ây, ả nà gà lùng chè bè phuè đè phá lá đè vô. Ngà lán trông đông. Ngà yà chùi nè xa ngá xe thê kè đè. Ả đi ngá xe cô mang kè dù nè bà rà đà vô yào đò đè. Cô mang kè yà mà tất xe. Hả đi lần nà kè phuè dì vô yào xì đò bà lá xô đè. Ai ăn lu xin chuyên là ra ngã ze, ai đi lu miên hoa đàn này, ai đi lu ăn nấu được cả phá lá mà cho, hả là, nhị lê đâu là xe xe sáp bị đâu lốc sau lốc, cao mày, hả là, bị đâu chả được mà quên quên cho cho này, hả thì mà mấy nó xia ngã phá lá cái gì đó ngã đâu lu nghe chơi quên tập phơi, ăn lu khăng cái này, hả thì ngồi à, hả thì lần đó cái phơi gì đấy cô, giáo sĩ đó là số đấy học dễ dễ đến nên biết biết ta chả biết lại, ta về, này, à cô vào đó, à ô, tụi mày alo làm học bù, nhị lê đâu xí à, giáo lý xí là đang ngồi ô, à cô mày cái lắc cái giáo sĩ bài đấy số đấy, bố đã bố đấy này, cô mà bị mày cái phá hoại mồ luôn đấy, à là, à đi nhị lê đâu xí à, giáo sĩ là đấy, chuyện này là, bé lần nãy cái à phơi gì ô, giáo sĩ đó là số đó, lần nãy cái à phơi gì, bố này ta khai đấy nhị lê đâu xí ô, giáo làm mày, thế là, à đã mà nhị lê đâu xếp sắp bị đó, lâu lâu giờ mày xếp sắp bị nhị lê đâu, mày nó bắt cái bị đồ đấy, mày nó giấu gì làm mày, à là, ta về, ấy. Tapi tadalu guna aku jauh dulu bah. Hari topu ini loga ada uwe labi sorane. Ngaruh bidu soya bidu anap yang le yasi ye. Kecik nongah lambi ma tangsa de tangsa le topu ini lulu yade. Eh dah be me kujin de yasu de saucin u kangbu lulu. Dila kujin de yasu de saucin kangbu lulu. Aw tangsa tangsa tu mian cuy ne dah tangi bi cuy ne me kangbu tala de. Sự biểu lộ tâm hồn gì à? Sự mà chế bao số vị linh sa để ao đan sa đa sa, bỏ mà ao đan sa đa sa, là tông nhau thông bị lăng á cháu này coi thế, phe thế này thâu bụi ao đan sa đa sa, ao đan sa tông sa gì đấy? Ai đi ao đan sa tông sa thế mà, này người yêu khổ đau lâu, thâu bụi yêu quay đầu bao cả người là bị đó, mi ba bị đủ chuyện này sao? Là tông nhau thông bị lăng á cháu này coi thế, phe thế này ao đan sa lâu ao đan sa này làm gì? Hả là, ai ai đó cháu? À thì cố chiến đấy à, mà biết biết không, cố ye cố chiến đấy à, ông nhớ cha ta. Mình tâm anh cháu, khuyết tu bao cả người nào đấy, số đấy tâm anh cháu, mà ye thu miêu, là đồ ta đi mi sát thèm à, hai đầu lô công nhân quen cho anh rồi, chắp chắp ta ta cố lấy biếc cố lồng bị chắp biếc ye đấy, tâm anh cháu, anh nhớ lấy ye thu bao lại, xem là. Tụi mày mua khai đầu lô cố đầu lại đấy, số đấy bị đâu mà mất tiền này. Di bawah teh ya di bawah doa mama pesi ni, ala, dah naik ni lalu ni dah, bojo sejak umur, ala, eh, dah ber.
လေးစားလေဖိုင်တယ်မညီလေးအဲဖိုင်အာညီလေးဟိုနေအိုညီလေးတို့ရဲ့လောက်ရှိရတယ်မလားလောက်ကိုကိုပေးလာခဲ့နော်ညီနော်ဟုတ်ကဲ့ဟုတ်ကဲ့ပါညီမနက်ဖြန်မှာအကိုတင်ပေးတော့မယ်ဒီနေ့အချိန်မရှိတော့ဘူးနော်哦呀呀過離呀呀好幹嘛你離咋嘞離咋過離 OK 對來該也不記沒路了沒事不寫沒路了沒事不啊喏哎တော့叫啊騙漏贏漏不嘛沒好打啊咱都補充ပြောတာတိတ်မှန်လား咱都မြန်မာပြည်သားတွေကမဟုတ်တဲ့နေရာမှာသွားတော့နေတာမဟုတ်တဲ့နေရာမှာသွားပုံနေじゃဟာဒီချိန်မှာကျွန်တော်ရဲ့ light တက် light ကဟလာမိမတယောက်ကထဲကအင်ကြီးလေးဝစ်ပြီးတော့မှအဲ့ထဲကအင်ကြီးခိုင်းကြိုးလေးကိုချုပ်ပြီးတော့မှအဲ့နို့လေးကိုပေါ်နုံနုံမပေါ်နုံနုံပေါ်နုံနုံမပေါ်နုံနုံနဲ့တာနှစ်မိနစ်လောက်လှုပ်ပြလိုက်နှာခေါင်းကြီးရဲပြီးတော့ရှယ်မဲ့လူတွေတပုံကြီးရှိတယ်နိုင်ငံရေးပို့ရှယ်မဲ့လူမရှိဘူးရှင်းလားနော်အဲ့မိမတယောက်ကစကတ်တူတူဝေးပြီးတော့အောက်ဆာကိုလွတ်မလားမလွတ်တော့ဘူးလားအဲ့ပေါင်ကြားထွက်လာမဲ့အဲ့စာစမိုက်တာအနီရောင်လားအဖြူရောင်လားအဝါရောင်လားငေးကြည့်ငေးကြည့်နဲ့နှာခေါင်းကြီးရဲပြီးတော့ရှယ်နေကြတာတပုံကြီးပဲနိုင်ငံရေးပို့ရှယ်မဲ့လူမရှိဘူးဟမ်ဟလာအောက်ဆာကိုလွတ်နုံနုံမလွတ်နုံနုံနဲ့ဟလာဟိုပြစ်တစားမှပို့တဖို့လောက်တောင်မှစောက်ရေးမပါတဲ့နိုင်ငံရေးပို့ဒါနော်အားကြောင့်ဒါ is တော်စိတ်ဝင်စားဘူးနော်ပြောပြတာပဲရှိတယ်နော်ဟဲ့တယောက်ကြည့်နေတယောက်ကျွန်တော်ဝင်းရနေရင်အတယောက်နှစ်ယောက်ဝင်းရနေတယောက်ဘာသူမှမဝင်းရလဲဒီတော်လည်းကြီးမှာတော့စိတ်သက်ရောက်နေဝမ်းမယ်လို့တော့မထင်နဲ့ဒါပေမဲ့စိတ်သက်လေးတွေပြင်အောင်လို့ပြောပြတာနော် like တွေအသေးတွေ follower တွေပျောက်မှာကြောက်နေတယ်မင်းတို့မွေးလာမယ်သားစဉ်ပြီးစားဘဝအနာကပျောက်မှာမကြောက်ဘူးတချို့မိန်းမတွေရှိအသေးလေးပေးပါကော့မတ်လေးပေးပါကော်ဖီလေးယူသွားပါနိုင်ငံရေးပို့လေးကစော့ပြလိုက်ရသေးဟာမိသမီးမိသမီးဆိုရင်မိသားတွေရှဲလိုက်တရာ200မပြည့်တဲ့လူတွေကဝိုင်းရှယ်ပေးလို့မြောက်စားလို့တောက်ကြွားလာတဲ့ဆယ်လီတွေရှိတယ်ပြီးလဲပြီးရောဈေးရောက်စားတယ်နိုင်ငံရေးမလုပ်တော့ဘူးနော်စောက်ကြည့်အခုဒီချိန်မှာဟောမှာဟေးလေးကားလာတဲ့ဟောမှာရံဖြစ်စောက်ပြဒနာတက်လင်လူနေတဲ့ပို့တင်ကြည့်လိုက်ပါလားအဲ့နေရာမှာလူတွေသွားဆုံနေတယ်။သွားပုံပုံနေတယ်။အဲ့မှာဆဲကြမယ်။သွားပြီးဆက်ဆုပ်ကြမယ်။စောက်တင်းနေပြောမယ်။ဝေဖန်မှုတွေမျိုးမျိုးတတ်မယ်။အဲ့နေရာမှာသွားပုံနေတယ်။နော်။နိုင်ငံရေးပို့။ကဲ။တော်တော့လူတိုင်းလူတိုင်းမှာကိုယ်တမိုင်းချောင်းကိုကိုရေးဆွဲကြတာ။ကျွန်တော်တို့ပြည်သူဆိုရပြည်သူအာဏာခွေးဆွဲထားတယ်နော်အဲ့ဒါလို့ခွေးဆွဲထားချိန်မှာညီမလေးတွေမင်းတို့လူငယ်တယောက်အနေနဲ့မင်းတို့လင်မရသေးဘူးဆိုရင်လည်းမင်းတို့လင်မယူပဲမနေဘူးမင်းတို့လင်ယူမှာမင်းတို့လင်ယူတားမွေးလာတဲ့ချိန်မင်းတို့မွေးလာမယ်တားစင်မြည်စမင်းတို့လုံးမဖြစ်ရရေးအတွက်မင်းတို့အမေဖြစ်လာမယ်မင်းတို့နဲ့မဆိုင်ဘူးလားဆိုင်လားမင်းတို့နဲ့ဆိုင်နေမိမမရသေးတဲ့ညီလေးတွေဟဲ့တလို့ဒူးနှလုံးကြားထဲမှာခေါင်းမြုပ်ပြီးတော့ဂိမ်းနှိပ်နေတဲ့ကောင်လေးညနေခင်းကျရင်ဘီယာတလုံးပို့အရက်တလုံးပို့ပြောက်မှကြောက်နေတဲ့တချို့မိန်လုံးလေးတွေဟဲ့နိုင်ငံကြီးမင်းတို့နဲ့ဆိုင်နေမင်းတို့နဲ့မဆိုင်ဘူးလို့မင်းတို့မထင်နဲ့မင်းတို့နဲ့မဆိုင်ဘူးလို့ထင်နေမင်းတို့မွေးလာမယ်သားစဉ်မိစက်မင်းတို့လိုပဲသူများနိုင်ငံမှာကြုံပတ်ခံနေရအောင်မယ်မရှင်းလားကျစ်ရှုသူမရှိတဲ့နိုင်ငံရေးပို့အကျွန်တော်ဒီလောက်ပဲဗျာကျွန်တော်ပြောရတာမတန်ဘူးဗျာမတန်ဘူးနော်မတန်ဘူးဟုတ်လားကျွန်တော်ပြောနေတဲ့စကားလုံးတွေဟာအမှန်တရားတွေကိုပဲချပြနေတာဗျာကျွန်တော်ပြောလိုက်တဲ့စကားအလုံးတိုင်းအလုံးတိုင်းမှာကျွန်တော်ကိုချင်းတရားကိုကျွန်တော်ယုံတယ်ကျွန်တော်တိတ်ခါကျွန်တော်ယုံနေတဲ့အတွက်ကြောင့်ကျွန်တော်ပြောလိုက်တဲ့စကားအလုံးတိမှုတဝါဒတလုံးမှမပါဘူးနော်ဟုတ်လားအဲ့မူတာဝါဒမပါဘဲနဲ့အမှန်တရားကိုချပြနေတဲ့ကျွန်တော်ဘာသာကထွက်လာတဲ့ဇာကားအလုံးတိုင်းကြီးတန်ဖိုးရှိတယ်ဗျ။အဲ့တန်ဖိုးရှိတဲ့ဇာကားကိုဟာလားကျွန်တော်ဘယ်တော့မှအပေါ်စားအဖြစ်မခံနိုင်ဘူး။အဲ့အတွက်ကြောင့်ကြီးစုသူမရှိတဲ့ဟာဒီနိုင်ငံရေးပို့ကျွန်တော်လိုက်စဲနေ။
Dah, bye.